သားဆွဲသောက်ဖွဲ့ကောင်းတို့ရာရာရတိုင်းရတိုင်းမေ့ပြီးတော့မစားနိုင်တော့ဘူးတဲ့သူဖြင့်နတ်ခန္တိသာမီမစားနိုင်ပါဤတော်ပဒါယယနေ့ကစား၍ဝေလာရပါအခါဟုတ်ဟုတ်အဝေလာရပါအခါမဟုတ်မဟုတ်မဟုတ်ဒွားဝိုင်းရွှေနိုင်တော်တကားကိုဝိဝရပိတဝါဖွင့်စေနိုင်တဲ့အဖွင့်ကပေးပြီးတော့ဤမသာဤမဟောဆိုတဲ့ကျွန်းတော်မှဤမောင်ငယ်ကလေးဤသန္တိကံတန်လို့မတူရာရာသံချုံင်းကောင်းရတဲ့ရတာကိုပေသေးဆုံးပို့စေခြင်းကလဗနကဝရံပြနိုင်တဲ့သူ့ကိုကနာမိယူလိုပါသဖျားလို့ကြောက်သူ့နဲ့သူ့ယူတယ်နော်ဥရမရာဒေဝီကဒီမောင်လေးအကြောင်းပြုပြီးတော့ကျွန်တော်မှအသက်ရှင်ရတာဒီကနောက်မဟောဘူးမောင်ငယ်လေးအရာထားပြရစီဖျားဤအဲ့ဒီသူ့ယူဒီကနောက်ဒီနေ့ကစပြီးကျွန်တော်မှရဲ့မောင်ငယ်လေးနဲ့ကင်းပြီးတော့ကောင်းလို့မွန်ရာအစာဟာရကိုမစားနိုင်ပါဒါကြောင့်အချိန်ဟုတ်ဟုတ်မဟုတ်ဟုတ်ရတဲ့အချိန်လေးမှာရွှေမြို့တော်နန္ဒကဖွင့်ပြီးတော့မဟုတ်တမ်းရွှေမြင်ကောင်းမွန်တဲ့အရာသာပို့နိုင်ခွင့်သူ့ရပါရစေဖျားလို့လျှောက်တာဒေနာဤဒေဝိဤမင်းဇဝရငနာဤသာဓုဒေဝိသာဓုဗတ်တေဤမင်းဇဝရငနာဤရှင်းပြီဗျာကောင်းပြီဒီစုလေယူအဲ့ဒီချိန်ကစပြီးတော့ဘုဒ္ဓမြတ်ဒေဝိကသာကောင်းသောဖွဲ့ရှိတယ်ဆိုရင်မဟောစီကိုကြည့်တယ်မပုတ်ပဲဘယ်တော့မှမစားဘူးအမြဲတမ်းမဟောနဲ့ဥဒ္ဓမြတ်ဒေဝိဟာပေါ့ဒီတော့အယူအဆမှန်ကြည့်ပါလားဥဒ္ဓမြတ်ဒေဝိကအသက်20လောက်အစိတ်လောက်ရှိမယ်မဟောကအဲ့ဒီအချိန်မှာ7နှစ်ရွယ်အမြဲတမ်းချစ်စပွဲကောင်းတယ်ဟုတ်လားမောင်ကလေးအဲ့ဒီအယူအဆမှာရှိပါတယ်တဲ့ဒီတော့ဘုန်းကြီးတို့ဒီနာပြုတ်ပြီးတော့မေးလားဧတိတိယရူပဝတိသာသသီလဝတိတိယပုရိသောတံနာဧစီယသတ္တဟာတိမဟောတရာလို့ဇတ်တော်ရင်္ဂါထာကမဟောတရသာจิตမန္လမဟောတရဧတိအမျိုးကောင်းသမီးမင်းမိမတိရူပဝတိရုပ်ရည်အရှင်တင်းနေခြင်းရှိသည်တိယဖြစ်ရာ၏သာသသူရုပ်ရည်အရှင်တင်းနေခြင်းပြည့်စုံတဲ့အမျိုးကောင်းသမီးသည်လေသီလဝတ္တိကိုကျင့်သီလနှင့်ပြည့်ဝသူသည်ပြည့်ရာဖြစ်ရာ၏တန်ထိုးတို့ရုပ်ရည်အဆင်းအည်အဆင်းအည်အချင်းဤနှစ်သင်းနှင့်လင်းလင်းကုန်လုံးပြည့်စုံတဲ့အမျိုးသမီးတယောက်ကိုပူရီသောမျိုးကောင်းသားမင်းယောက်ျားတယောက်ဒီနာဧစေယအလိုမရှိရာဧတံဤသဘောကိုတွန်းသင်ချစ်သာသည်သတ္တဟာသည်ယုံကြည်နိုင်ပါသလားလို့ခမဲတော်ဝိတေရတဲ့မင်းတရားကြီးကဂိတ်တိမသားတော်ဖြစ်တဲ့မဟောကမေးငါသားမဟောဥဒ္ဓမရဒေဝီကပြောတာကပိန်ကုတ္တရလူလင်သည်จิตတရေမရှိတဲ့လူတယောက်မို့သူကဲ့သို့သောจิตတရေရှိသူကိုသူမထိတ်မသိမ့်နိုင်ဘူးဆိုတဲ့အကြောင်းပြောတယ်ဒီတော့လူလောကမှာရုပ်ရည်အချင်းသီလအကျင့်ဒီဟူသောအည်အချင်းဤကဲ့သို့အရှင်းနဲ့အချင်းနှစ်သိန်းကုန်လုံးပြည့်စုံနေတဲ့အမျိုးကောင်းမင်းမိမတယောက်ယောက်ျားတယောက်ကအလိုမရှိဘူးဆိုတာကိုငါသာယုံရလားမှန်းရလားလို့ဒါလို့မေးပါတော့ဘုရားအလောင်းကဘယ်နဲ့ပြန်ဖြေလဲသတ္တာမိမဟာရာဇပုရိသောဒုဗ္ဗဂောတိယသီရိစကာလကံနိသနာသမင်တိကုရာသနံမဟာရာဇမြတ်သောမင်းကြီးပုရိသောအမျိုးကောင်းသားမင်းယောက်ျားဆိုတဲ့သူကဒုဗ္ဗဂောဖုံးကံမရှိသောသူသည်တိယချင်းညာတန်ထိုးသို့ရုပ်ရည်အချင်းအကြီးအချင်းဤနှစ်သိန်းနဲ့ပြည့်စုံတဲ့အမျိုးကောင်းသမီးကိုနာဧစီရအလိုမရှိဘူးဆိုတဲ့စကားကိုသတ္တဟာမိသားတော်ယုံကြည်ပါတဖျာယောက်ျားပြုလုပ်တဲ့ဆိုတဲ့ပုဂ္ဂိုလ်တယောက်ကဖုံးမဲ့ကံမဲ့ကာလကံမီဆိုတဲ့ကြက်စည်မဲ့တဲ့လူတယောက်ဖြစ်နေလို့ရှိရင်ဖုံးရှင်ကံရှင်ဖြစ်တဲ့အမျိုးကောင်းသမီးကိုမလို့ဂျင်ဘူးဆိုတာယုံကြည်တယ်ဖျာတဲ့ဘာကြောင့်လဲသီရိစာကာလကံမီစာနာသမင်တိကုဒါသနံသီရိစာဖုံးပညာเจตยีသီလကောင်ကာလကံဤစာเจตยีแม่သီလကောင်กุฑาสนันเตยังตคามญะณตมินติมญีญွ่นနိုင်ပါဖျားလို့အဲ့ဒီလိုအမေးတကားထားအဖြေတကားထားနဲ့ဒုက္ခနိဗ္ဗာန်ကလာတဲ့သီရိကာလကံဤ
ရက်ကိုပဲနဲ့မဟောမှာတော့သီရိကာလကံနီပညာပြတနာကံလို့တခန်းသူကဖွက်ထွက်ခဲ့ရအဲဒီကသာနဲ့အလောင်းတော်မဟောတရားဖြေတော့ဝိဓေရမင်းကြီးအင်မတန်ကျေနပ်ပြီးဥဒုံမရဒေဝီမိဖုရားရဲ့အပေါ်မှာအမျက်တော်များငင်းအေးလို့ဩမဟောတာမရှိလို့ရှိရင်ငါသေးနကပြောတဲ့စကားနားယောင်ပြီးတော့ဤမြလား အရေးအချင်းအရေးအချင်းဆိုတဲ့အချင်းနဲ့အချင်းနှစ်သိန်းပြည့်စုံတဲ့ကျက်တရေရှင်ဖြစ်သောဥဒုံမရဒေဝီယတနာကိုင်းဝံမိဖုရားကြီးတယောက်မှာငါဆုံးရှုံးမှာအမှန်ပဲတဲ့အခုတော့မဟောဘူးအကြောင်းပြုပြီးတော့မဟောသေးဘူးသောပညာရှင်ကိုမိွယ်အမိပြုရတဲ့အတွက်ယခုလိုဆုံးရှုံးခြင်းမှာလွတ်မြောက်ပြီးတော့ ကျက်တရေရှင်ဖြစ်တဲ့ဥဒုံမရဒေဝီတိဟုသောမိဖုရားကိုငါရခြင်းဖြစ်အင်မတန်ကျေနပ်ပြီးတော့ဝိဓေရမင်းကြီးကအသဗျာတသိမ့်ချင်မဟောဉာဏ်ပူသောဝိဓေရမင်းကြီးကမဟောဘူးအသဗျာတသိမ့်နဲ့ဉာဏ်ပူသောတဲ့အခါမှာဥဒုံမရဒေဝီကလည်းဝိဓေရမင်းကြီးကိုလျှောက်ထားရှင်မင်းကြီးဒုက္ခမိန်မဟောဘူးအကြောင်းပြုပြီးတော့ကျွန်တော်မရဲ့အသက်ကိုယခုရခြင်းဖြစ်ပါတယ် ဒီတော့ဒီသုခမိန်မဟောဟာကျွန်တော်မရဲ့မောင်ငယ်ကလေးလောက်ရှိပါတယ်အရွယ်အချင်းအဲ့ဒီအချိန်မဟောကဆယ်နှစ်နဲ့ဆယ်သုံးနှစ်အရွယ်လေးဥဒုံမရဒေဝီကဆယ်ကိုနှစ်အနှစ်နဲ့ဆယ်ဆိုတဲ့ဒီအရွယ်လောက်မှာရှိနေတော့အင်းမတန်ရှစ်စနုဆိုတဲ့မဟောကိုဥဒုံမရဒေဝီကဒီကနေ့ကစပြီးတော့မောင်ငယ်ကလေးအရာထားပြီးတော့မွေးပြရသေးဝိဓေရမင်းကြီးကလည်းဒီစုကယူရှင်မိဖုရားဆိုပြီးတော့ တဆင့်တို့ပြီးတော့သူတမျိုးယူပြရသေးအောင်ဒါလောက်ကျေးဇူးများတဲ့မောင်ငယ်ကလေးကိုကင်းပြီးတော့ကျွန်တော်မှစားကောင်းသောက်ဖွယ်များမစားရပါဘူးဒီလိုမစားရတဲ့အတွက်ကနေ့ကစပြီးတကားလားအချင်းဟုတ်ဟုတ်မဟုတ်ဟုတ်စားကောင်းသောက်ဖွယ်များရတဲ့အခါကျတော့မဟုတ်တယ်ကိုရွှေနှောင်းတော်တကားများဖွင့်ပြီးတော့မဟုတ်တယ်ပို့နိုင်ခွင့်ဆိုတဲ့ဒီဒုတိယစုကိုလည်းရပြရသေးအောင်လို့ရောက်ထားတော့ဝိဓေရမင်းကြီးကဒီစုကိုလည
Oh, a baby, a come ye, that you come ye, eat and be what I'm easy, will I can hear you, little soup beaver. Any chain as I would have done, we got sack on top of yard, so him, nay, nay, yan yab, and Messiah Bennett. My horse, you go boom. I told I won't ask you, Nando. Who don't grant you, we see God, I said. The Gahamashi, Damashi, my horse, you go boom, yak. Elonisian, Yella. Not only a change, young, young, the name of the night, or we did it, Minya. She in Nando, just like she look at it. Zinyan's on the boy. Diga, Pazada, or the Jantashi. Zinyan Zambo and the Vida Lula don't call Zinyan Shao Yena. Lila Brimboka Lambido, Messi, do you Messi, dead? She like there, Kanjado. Oh, Shunano Jia Nanyan Jima Queen Sega makes you a genita, do Yema. The Queen at the Sega makes you a genita, and a Jamshi. มันเลยรู้สึกว่าสึกก็สินติงก็ก็ตัวสินผู้อย่างซ่าเนี่ยเนี่ยดิสึกก็วนซ้วยซ่าเลยสินติงก็ใส่ซูมันซูเนี่ยดิสินซ่าเนี่ยก็ซ่าอย่างมันซ่าสุบิ๊ดดิสึกย่อโดนเนี่ยจะเจ้าย้ายซูไล่เดอาการจ้าเราสึกก็ไม่ต้องหน้าจีนเนี่ยซ่ามีบิ๊ดบี้ สินดิ้งยืนดิ้งสุดาเอ็มดันจันเนตุกีนี่เราโหดิ้งยืนเดชาสินดิ้งที่ยาวกันนี่บีดกาลาเอ็มดันจีเรวยินดูกีเนี่ยเป็นยันเรียวตุกีรอแต่ถ้ามาสินดิ้งใหญ่จันเนี่ยอาเมียดีกูดูดียาสินดิ้งกันนี่บีดข้าวโวยินดูกีเนี่ยกำลังจะใหญ่ใหญ่เสียบกันดีอัตวันเนี่ยมาตวันเนี่ยมีเด็กข้าเลยข้าเลยกูยุบไปยุบไปโอ้บีดอ่ะที่กองกงเนี่ยขยันบีกูเดียบีดอ่ะช่วยนั่นหน่อย Nanyanji
ဒီဘယင်ရဲ့ဝိတေရတဲ့မင်းကြီးရဲ့စားတော်ကဲစဖိုးကြောင့်နဲ့မိဖို့ကြောင့်နဲ့မှာစာမေးဟင်းလျာများချက်ပြုတ်ပြီးတော့စားတော်ကဲကမိမိကိုယ်မှာရှိတဲ့ချွေးကလေးများလှုပ်လို့အပြင်မဲ့အမောပန်းဖြေးနေတဲ့အခြေစားတော်ကဲရဲ့ဒီစဖိုးကြောင့်ကပြီးတကလားအယိုးကလေးအကြီးကလေးဒီလို အကျွန့်အကြံလေးစားနေကြဖြစ်တဲ့ခွေးကအင်မတန်မွေးကြိုင်တဲ့စားမေးဟင်းလျာရဲ့အနံ့ရတော့အထဲထဲကြည့်လိုက်တော့လည်းစားတော်ကဲမရှိတော့အထဲထဲဝင်ပြီးတော့စလောင်းပုံးနှုတ်ပြီးနဲ့ထိုးပြီးတော့ဒီအသားကိုဝင်စားရောင်းမင်းတဲ့ဆိုတော့စလောင်းပုံးကံကြတော့စားတော်ကဲကဝင်ကြည့်တော့ခွေးပဲပြင်မှတွေ့တော့ဒီလိုပဲစားတော်ကဲကလည်းတွေ့တဲ့တုန်းကခွေးတအားကုန်ခါကန့်လန့်ပြရလိုက်တော့ခွေးလည်းပဲခါကျုလူမတခါညှို
ကံအားလျော်စွာခုနကစိတ်မိနေတဲ့နန်းတော်နန်းရံတခါနဲ့သူလဲရောက်ပါဒီကြမှာလွတ်စိတ်ကနေပြီးတော့စီးပြီးတော့မေးအဆွေခွေးပဲနဲ့ပြစ်လာတယ်မေးမှာကွာလေးများထိုးကျင်လို့လာပေါ့ခွေးကလည်းခါလေးကိုညှပ်ညှပ်လာတော့ဒီလိုမေးတဲ့အခါကျတော့ခွေးကမဟုတ်ဘူးတကယ်ချင်း นาสะโพจองตั้วပြီးတဲ့ကာလဒီလိုမရင်စားတော့ကဲအပြင်ထွက်နေတော့စะโพจองဝင်ပြီးတဲ့ကာလစားမဲဟင်းလျာများဝင်တိုက်မိစားမိတဲ့အတွက်ဘုရားကဒီလိုကြိုက်လိုက်လို့မလို့ငါသေကောင်ပေါင်းလဲခံခဲ့ရပါတယ်ငါတော့ပြောတာတော့ဟုတ်ပြီမင့်ကြည့်ရတာလေတခါလေးညွတ်ညွတ်ပဲညွတ်ပဲနဲ့ပြင်းနေတော့မင်းလဲငါလို့လေထိုးလို့လာကွာလို့မြေတော့မဟုတ်ဘူးဟေးငါလည်းပဲအဲ့ဒီလိုစင်တင်းကို သွားပြီးတကားလားစင်စာမြက်ကသွားစားမိတယ်အတွက်စင်တင်းကကြိုက်လိုက်လို့မင်းလိုပဲငါလည်းပဲခါကျိုးလူမတက်ခံပြီးတော့လာရတာဖြစ်တယ်လည်းလို့ပြန်ပြောလို့ရောက်ပြီးတော့တကားအစိတ်ကပြန်မိတယ်မောင်ခွေးဒီလိုဆိုလို့ရှိရင်မင်းသားတော်ကလေးရဲ့စဖိုးကြောင့်မင်းနောက်တခါသွားဝင်အောင်မလားမသွားဝင်ဘူးနောက်တခါသွားရင်ကျုပ်သက်ရှိတော့မှာမဟုတ် ตังกาพูดกันเนี่ยเปลี่ยนพี่တော့เมยเลยไส้กองก็เหมียวก็สินติ้งกุ่นน่ะตั้วกุ่นเตยล่ะจุ๊บแล้วไม่ตั้วกุ่นหมูนอกตะคาตั้วจุ๊บเสร็จရှိတော့มาหมูนั้นเนี่ยโดเนี่ยเพิ่นน่ะเลิกอเสร็จရှင်มั้ยแหละต่ายเมญญะสุนะโลต่ายเมญญะเนี่ยอาการจ้ะรอไส้กะอาจารย์ญะนาอาจารย์ญะล่ะเปล่ามั้ยเมนเลยเป็นสรอกแก่เนี่ยมีผู้ตั้วลูกไม่ตอบงาเลยเป็นสินติ้งกุ่นตั้วลูกไม่ตอบทีนี้ดิโลชื่อแต่กว่าคุยสู่ดาก็ สามเณรเหลียก็ซ่าได้เม็ดไม่ซ่าอูทีนี้มิ้งก็หนีไปแต่กาลน่ะสินติ้งก็ตั้วกว่าสินติ้งก็ตั้วแล้วมิ้งก็อ้าโหลบ่รู้ซ่าได้อาการผิดต่อสินติ้งนี่ก็แม่อำมัดตะแม่นี่มาบ่าแม่ไม่แยกชี้ตั้วแม่ลูกแม่บ่ยุ่งมาตันเนี่ยชี้มาหมดบ่ทีนี้สินติ้งนี่ลิดแต่อาการจี้ไปก็แม่ก็เลยไม่ตะท่งฉี่แก่บ่กว่างาซ่าอืมทีนี้งาก็เลยเป็นอีสะโพดีเนี่ยมีผู้จองหน้ามาตั้วบ่ งานเนี่ยซ่าได้อาการสุดแล้วสะโพเตยก็เลยน่ะอ่อมายุ่งมาตันเนี่ยชื่อมาหมดกูทีละสะโพเตยเล่มงาก็มินซ่าผู้อย่างด้วยซ่าแม่หินเหลียมาบ่เลยเม่นซ่างาชาแก่ทีละดีจําไม่กล้าพูดแล้วสอณอุตากล้าเนี่ยตะบอดูพี่ตะกาละไส้กะมีผู้จองมาซ้อพี่ตะกาละพุ่ยผู้อย่างด้วยซ่าแม่หินเหลียดิโคล่ะแก่คุยกันสินติ้งก็ซ้อพี่ตะกาละไส้ผู้อั่วบ่เลยเม็ดดิโคล่ะแก่ အဲ့ဒီနန်းတော်ချင်းဒီနေရာရောက်ပြီဆိုတော့သူတို့နှကောင်ပါပေါ့လေဆံရလာပြီးတော့တကယ်တည်းငယ်ချင်းဖြစ်နေလိုက်တာတကောင်တကောင်ရက်ရှားလေးနဲ့ရက်ခင်းလို့မင်းလို့အဲ့ဒီလိုခွေးနဲ့စိတ်နဲ့မိတ်ဆွေဖြစ်နေတာကိုဝိတေရတဲ့မင်းကြီးကမြင်တော့စိတ်ထဲစဉ်းစားအဋိဋ္ဌပုဗ္ဗံဝတ္တံမေကာရဏံဒိဋ္ဌံမေမြာငါတိ อาฏิฏฐปุพพังชีกามะญอัสสะพุทโธกาลนังจ้องโกไตฐังวัฏฐะญอัลเลจีตะกามะญสะพุงาอะทุภิญกะณิญญะหิอีเมปิสสะเมตตาหุตวาปิตะเมกะวาสังวะตันติอีเมอีไส้เนขุยโตติปิสสะเมตตายันตุสินสิตโตติหุตวาปิผิดจะกงเหยะลีตะเมกะวาสังญีญุตโตณีจิงโก ဝတ်သန်တိနေထိုင်ကြပေကုန်၏ခွေးနဲ့စိတ်ဆိုတာဘယ်တော့မှမိတ်ဆွေရလို့မဟုတ်ဘူးအမြဲတမ်းကြံစိတ်ကလည်းခွေးတွေ့ရင်ကပ်ဖို့ပဲ
we got a sight to you know, Nangalu Kaipo, but he looked near them. The wounded, the Uyandu, Chipan, the Yagan, a good on Dura, the Mega, Waza, and ye in your misery and in it, Nija. Idan Garanamke, Dua Bin Yang, Gandawa Bin Sa, Bandi, they both say Dami. Idan Garana, he sing a poet, Yajang, Oga, Hedawa, you wait. Bin Yang, a maple, Zanjan, the Nago, Gandawa, you wait, Bin Sa, Nayagono. Bandi de duka meno go bose dami nga minya am di jang. Bosa de ku sendo vira gana. Dinaga bokuta kaminda de winda ame zo mahoza da sure. Duka me nga ujinya shin nga ugo nga. Yakana lobi me uma be. Imanjinyan Azanandam Rata Baba Zidami. Imanjinyan Ingami met Jatanago Azanandam Matida Duopin. Rata Dainangama Baba Zidami Nintobi Ginindam Bim. Nami de Jatanama Chi Nay. Ginyashi Tukumin Joyen. Ginyashi Yang Me. Tukumin Yang Me. ดีรอดิทุกขเมยังโกภิญงาตัญจิมะทาบูปีนินตังนาเปมะฌานันตัสสะตันตาหิฌานันตัสสะปานะตันตาหิเอวารูปโปปันติโตนะทีติมหันตังสกะรังกะไรตามิฌานันตัสสะปานะอิยะมิปุสสะปยัตตนะกังสวาอติสิเดกังสวาติเดปัญญาสิโกกะ เอวารูปโปปันติโตนัตติอิโตทะโบสิโตทุกขเมยโลกมามะสิอิติอิโตฉิมวนสกาเปาะจาอยู่มหาตะการังจีซวาโตปุโสตะการังหมู่โกกะไรตามิงาจิเวอังตันเยติยากะตาภิเรตาโตติปะยินลุเตชิมชิมยินลุเตปุคคุญะกะปัญญาสิเดสุขเมยเตเนี่ยญัญปัญญาตู้หยาตู้จองอมีปุสสะปัตตนาฤเน เมลุเมียนลุเยลีบีโซยญัญปูโซลุดิโลเนจอันนี้โลมะพีနိုင်တဲ့ပုဂ္ဂိုလ်ကိုတိုင်ကြီးမှနှင်းထုတ်တဲ့ပြင်းနှံပေးပြီးကြီးနိုင်တဲ့ပညာရှင်ကိုဖြင့်ငါကြီးသာသောပုဇော်တက်္ကာရမှုပြုမယ်ဣဇ္ဇတာဝအဝေလာဣဇ္ဇယနေ့မှာတော့အဝေလာတာဝအဝေလာအချိန်ဖြင့်မရှိတော့ဘူး ด้วยឧបัฏฐานังอากตกาลิปุษฏิตามิด้วยนัพพังหมอกยอกตกาละឧបัฏฐานังงะทังอคัสสะขันธ์5อย่างอากตกาลิทุกขเมง4อย่างโตลาโตกาละ၌ปุษฏิตามิเมียนๆไปอังชิมญญีก็สิ้นซาพี่တော့อเมปุษสารปยัตตนาเตี่ยวแท้กาถาสีพี่တော့ဒီခဏညလွန်းသွားနောက်တနေ့နာနဲ့မိုးသောရောက်လို့ ทุกขเมงงาหยอดวิเดเรเมญญีตังมีลากังဝင်หยอดတဲ့အချိန်နဲ့ခင်းကြီးလာကအဲ့ဒီနေကြတာကပထမနေရာဦးကသေနကအမလကောင်းနောက်ပုဂ္ဂုတလကောင်းနောက်ကာမိန္ဒလကောင်းနောက်ဒေဝိန္ဒဩမဟောသဒတို့တဲ့တကယ်ပညာရှင်လေးကတော့ပညာရှိဆုံးပြန်ဖုံးထားတဲ့ အတွက်အသက်အရွယ်ကအငယ်ဆုံးဆိုတော့ကလေးနေရာအငယ်ဆုံးနေရာကဒုက္ခမှာအဆုံးပြကနေရအဲဒီလိုနေရတော့အလုံးညီလာကံစုံလဲစုံညီရောက်ဝိတေရတဲ့မင်းကြီးကဂိုင်းသုခမေငါးရောက်ကိုငါအမေပု္ပ္ပာပြတနာကာထာမေးမယ်ရှေမဲ့တော့ကြံရရောလို့ဆိုပြီးတော့ရေသံသကရာစီဘုဒ္ဓပုဗ္ဗံ วัจฉังตัตตปะฑังปิมาสมิโลกิราตาอมิตาทุเวทาหายาปฏิสันดายาสรันติกิตาเหตุดาอมิกาลาเยสังฆกราสิพุทธะปุพพังวัจฉังตัตตปะฑังปิมาสมิโลกิ ราตาอมิตาทุเวทาหายาปฏิสันดายาสรันติกิตาเหตุบุญโฑปันฑิตาโอปัญญาสิทุกขเมง5อย่างโตอิมะตะเมงโลกิอีโลกานะเยตังอจินตัตตวะ2မျိုးโตอา
กระดาษสิตะคาตะเลเนี่ยตัตตะปะทันติคุณลังฉีคุณลังล่องเนี่ยโดยแลมะฉังไม่สวยอีอะเพศดีนะพุทธบุพังชีก็ไม่ผิดซะบุลุโลกมาอัจฉริยะวานะမျိုးดิเผ่ตรงกามาฉีลังคุณลังหลอกตองมาไม่สวยไม่ผิดแก่จะบุบุ ดูเวนะမျိုးกงก็อมิตรตะยองเนี่ยตะยองยันรู้ผิดจักกงก็เหตุตันตวะโตติทหายาสุขิมุนโตติสาตาผิดจักกงด้วยปฏิตันตายะตะยองเนี่ยตะยองยงจีจักกะศีทาจะอยู่สรันติลิลิเจตาตวาละอยู่ณีจะไปกงอีเหตุอะจังกาไกษะเวบาเวนี้ ไอ้ที่เบโดกะมาฉีคนละหลอกไม่สวยมาตัวสักแค่กูเด้ตัตวะนักกองหาตะกองเนี่ยตะกองอิมตังคินเนี่ยทหายะอตุรกะตัวบอลาเปสาบอซาเปดลุผิดปีตะกาละเตี่ยวเนี่ยเตี่ยวยงจีจิงปิ้งปิ้งทันทันเนี่ยหนีจ๋าบ้าจังเลย ไอ้นี่ตัตวะนักกองก็บาเนี่ยบาทุ่งเอ้อล่ะมောင်นุงาอุเพียดาปยัตตนาละมောင်นุงาอุบอมาอมิ่นเนาะมั่นเลยยะติเมอิสสะปาตระสะกาลิปิญญังนะสกุณียาทาวุฑุเมตังตัมปิวาโวรัตถะปัพพะสยิตามิ นายมัทโธทุกขัญญาสันติเกหิอิสสะยะนิเมงายเอตัมปิญญังอียะคุเมญังอัตตะอเมพุทธาปัตตนาโกโตเมตินทุกขเมงายอกโตติปาตระสะกาลีนะเนสสะตะมินสาจิงอะตวนไลวุตตงภิโสจิงหายะตินะตะกุเนยาทะเกยิมะสวนไนกุญญา งามมีแต่ดีมีพุทธะปัตตนาผู้มองดูทุกขเมงงายะยะนี้นันเนตสาป่วยดอมะเตกินอตวินชี้สู่จิงมามองดูงายอกมะสวนไหนกูโซโลชิยะตาเบยะลงสงคงก็โหตินดูงายอกลงดูโกราตาใต้ดอปี้ดอมะปาปาสยิตามีนินทุบิอันวาปี้นินดังขะล้วยเปิบิอันหิมันอิเมงะอาทุบปัญญาสาติเกหิ ปัญญาไม่ရှိတဲ့အမတ်ရောင်တို့ဖြင့်နာအတော်တစိုးတစီအလိုမရှိကြီးငါပညာမရှိဘဲနဲ့ပညာရှိအောင်ဆောင်နေတဲ့ဒုက္ခမင်းရောင်တွေပညာရှိရောင်တွေကငါလုံးဝအလိုမရှိဘူးဒါမှမဟုတ်နန်နဲ့သာပွဲတော်မတဲခင်အတွက်ဒီပြဿနာဖြေဆိုရမဖြေဆိုနိုင်ရင်ပြင်းနေတာကမယ်လို့အမိတ်တော်တင်းတင်းကြပ်ကြပ်မှတ် အဲဒီလိုအတင်းကြမှတ်တဲ့အခါကျတော့ဒီနကသူကမိန်လည်းပဲခါတိုင်းတော့ရှိကနေပြီးတော့ဟုတ်လားဟုတ်တာမဟုတ်တာအပ္ပဒါဖြေဆိုနိုင်ဒီပြဿနာကြတော့သူလည်းမဖြေနိုင်အဲပုပ္ပုသားတို့ကာမိန်သားတို့ဒေဝိန်သားတို့ဆိုတဲ့အဲ့ဒီနောက်လိုက်သူကမိန်၃ယောက်ကတော့တခါတဲ့အင်္ဂါ၄ပါးရှိတဲ့မှောင်ကြီးတဲ့ကြရောက်တယ်လို့ဘာမှကိုစဉ်းစားလို့မရ မဟုတ်ကတော့ဒီပြဒနာကိုအခုလောလောဆယ်ဖြေနိုင်မှုမဖြေနိုင်မှုစဉ်းစားညာဝန်းလားအယံရာဇာတန္တဓာတုကောအယံရာဇာဣမိနိယာတိတန္တဓာတုကောနှုံနေလေးကံသောသဘောရှိပေ၏ဒီရှင်မြင်ကြီးဟာတလောက်ညာတက်တဲ့ပုဂ္ဂိုလ်ကြီးမဟုတ်ဘူး อิมันปัญญาอิเมพุทธะจตนาโกสิ่งติตวะตุอโลโลจัญสีล้วยติงกริตงสีมันจึงอาตมาโตอมสวนไหนดูมันเมอีดิปัตตนาตุโกปัญญาเนี่ยสีมันโพยังมสวนไหนในปกโกอมันเมมอสิ้นซาล่ะอิมีนาเกษิเดชังบวิตติ อิมีนาอิมินเตยาติเกษิระสงตะคูโตอาจารย์ดูโกเดชังญินอัตติบวิตติผิดไปเลยเม
ကျောင်းသူတစ်ခုခုကိုမြင်တာဖြစ်လိမ့်မယ်မြင်တဲ့အတွက်သူဒီပြဿနာကိုသူထုတ်ချင်းဖြစ်လိမ့်မယ်ဧကံဒီဝသံဩကာသံလဘံတော်ဣမံပညာနေရာရိသာမိဧကံဒီဝသံတရက်လောက်ဩကာသံအဖြစ်ရှာခွင့်ကိုလဘံတော်ရလာသည်ရှိတော့ဣမံပညာဤရခုဝိဒေရမင်းနေရာမေးမြန်းတယ်မေးပုဒ်တာပြဿနာကိုနေရာရိသာမိငါက အကြောင်းဝတ္ထုနဲ့တကွာထုတ်ဆောင်မေးအောင်လောလောဆယ်မဖြေနိုင်တရက်လောက်များကအမေးပု္ပ္ပံပြဿနာဖြေဆိုနိုင်ဖို့ရအခွင့်ကောင်းကိုရှာခွင့်ရလို့ရှိရင်ဒီအမေးပု္ပ္ပံပြဿနာကိုအကုန်လုံးအမြင့်ကနေပြီးတကားလားလှမ်းပြီးဖြေနိုင်မှာပဲဒေနကောကေနသိဥပါယေနဣဇေကဒီဝသမတံအဓိဝါသာပေတုဒေနကောဒေနကအမတ်ကြီးသည် ကြည့်ရှင်မင်းကြီးနဲ့လည်းပဲအကျောင်းဝင်တယ်အမဟောင်းကြီးလည်းဖြစ်သူကတော့ငါတို့တဲ့ပြောဝွင့်ဆိုးဝွင့်ကြည့်ငါကတော့အခုမှရောက်စားမေမောနေနဲ့ရောက်တာမှရှင်န်းတော်ရောက်တာမှသိကြာသေးတာမှမဟုတ်ပဲဒီတော့ဝိဒ္ဒါသဆိုတဲ့ဘယင်အပေါ်အကျောင်းဝင်မှုယင်းနိမှုအနေချာမှုဆိုတာကသေနကကအင်မတန်ရှင်းသေးတဲ့ပုဂ္ဂိုလ်ဖြစ်တော့သေနကဟာ ဒေနကောဒေနကသူကမင်းကြီးကေနသိဥပါယေနတစုံတစ်ခုသောဥပေဖြင့်ဣဇေကဒီဝသမတ္တံယနေ့တရက်လောက်ဖြင့်အတိဝါသာပေတုသီကံတော်မူပါစေတည်း။ဩဒေနကအမတ်ကအကျောင်းဝင်တဲ့သူပြီးပြီးဒီနေ့တရက်လောက်အဖြေကိုစဉ်းစားနိုင်ဖို့ပြုဖို့ရန်လျှောက်ထားပါမူကောင်းလေစွာလို့မဟောကစိတ်အကြံဖြစ် ဒေနကကလည်းတဖန်စဉ်းစားခါတိုင်းညာဖြင့်ပြဿနာရဲ့လို့ထွက်မဟောဟာပွဲဥကထွက်ပြီးတကားလားရင်းရဲတော့ဖြေနေကြဒီကနေ့ကာနုခောမဟောသရသဘဝတိမဟောသရသမဟောသရသူကမေဟိဘဝတိဖြစ်နေပုံမချင်းအရာကာနုခောဘယ်နဲ့များနေပါလိမ့်မဟောခောဘယ်နဲ့နေပါလိမ့်ငါတော့မဖြေနိုင်တာအမှန်ပဲဒီတော့မဟောအကဲကောက်မှပဲသူ သူကထိတ်ဆုံးနေရာကအစွန်းဆုံးနေရာမဟောလန့်ကြည့်မဟောလန့်ကြည့်လိုက်တဲ့အခါကျတော့လည်းမဟောကမြင့်ကြီးညက်ခဲနဲ့တရက်လောက်တော့ဆိုင်းအောင်ဆရာကြီးအခွန်တောင်းပါဆိုတဲ့မြင့်ကြီးညက်ခဲနဲ့သူကမဟောကစကားလည်းပြောလို့ကရတာမဟုတ်ပဲမြင့်ကြီးကလေးပြအလွန်ပါတဲ့ပညာရှိပဲသေနကကြီးလည်းအမှန်တော့ပညာရှိပဲသို့တော့မဟောလောက်ကပညာမရှိမြင့်ကြီးညက်ခဲနဲ့ပဲသေနကကသိ ပန္တိတံသဗ္ဗေနဥပါဒာတိပန္တိတံသဗ္ဗေသူခမိန်မဟောသဒ္ဓါဤညာမှာလည်းပဲနဥပါဒာတိဒီပြဿနာအတွက်အဖြေမပေါ်ဘုံပေါ်ဘုံမရရေသူခမိန်မဟောလည်းပဲဒီပြဿနာရဲ့အတွက်ဘုအချိန်မှာအဖြေပေါ်ဘုံမရဘူးဟဲ့ဒီနေ့ကဒီဝသံမတ္တဒီနေ့ကဒီဝသံဩကာသံဣဿတိဒေနာတို့မဟောသဒ္ဓါသူခမိန်ကိုကြည်ရတာဖြင့် ဧကတိဝသံတရက်လောက်ဩကာသံစဉ်းစားနိုင်ခွင့်ကိုဣဿတိအလိုရှိပုံရတယ်။မဟောကြည့်ရမဟောရညနေရညနေခဲ့ကြည့်ရတာတရက်လောက်ဆိုင်မှာ၄ခြင်းလိုတဲ့အလိုပုံရနေတယ်။ပုရိသမိတ္တမနောရထံအသထုမဟောဤမနောရထံစိတ်နှလုံးအလိုကိုပုရိသမိငါဖြစ်စွမ်းမယ်ဒီလိုကြံပြီးတော့သူကအကျွမ်းဝင်တယ်ဘူးတဲ့မင်းကြီးနဲ့ဒီရောင် ရောင်ရင်ဘက်ဆိုတာလို့ငငယ်ကအတူတူကြီးပွားလာခဲ့ရတာဖြစ်တော့သူကအကျွမ်းဝင်တော့ဟဲ့ဟဲ့ပက်ပက်ရေချပြင်းပြင်းထန်ထန်ကြီးကိုရေချလိုက်တယ်ကံစဉ်းစားပြီးတော့သာကြည့်ပြီးတော့နော်အာရပါရကြီးရေပြီးတော့မဟာရာဇအမေသဗ္ဗေပင်ညာကထေတုံအသက်ကွန်ဒေရထဘဗာစေသတိမဟာရာဇမြတ်တော်မင်းကြီး တွင်ရှင်မင်းကြီးဒီပညာမေးပု္ပ္ပံပြဿနာကိုကထေတုံဖြေဆိုခြင်းကအသက်ကွန်တေအကယ်၍မစွမ်းနိုင်ကုန်လက်သည်ရှိသောအမေသဗ္ဗေကျွန်ုပ်တို့ငါးယောက်စလုံးတို့ကိုရထားတိုင်းတော်ပြီတော်မှာပါပါစေသတိနှင်ထုတ်မလို့လားရေရကဟာဟာဟာရေရကရှင်မင်းကြီးကျွန်တော်မျိုးတို့သူခမိန်ငါးယောက်အမေပု္ပ္ပံပြဿနာကိုမဖြေဆိုနိုင်လို့ရှိရင်တိုင်းတော်ပြီတော်မှာ တကယ်နင်ထုတ်တော်မူမှာလားရေကောင်းနဲ့ခတ်သွေးသွေးနဲ့ဒီတောင်းညင်တာကတရက်ခွန်တောင်းညင်တော့စကားကပြောတာ
nên thấu đạo mù mà là ý tâm bi ý có gan thì biến nhỏ đi tuần tan lệ khê đi ý tâm bi ý yếu khu âm hệ bồ sát giá tân hạ gô lì tuần hạ xin mình ý cố rằng ạ ý có gan thì biến nhỏ ý mà tâm sưu hoạt đề ạ thông hợp hoạt chết đề giá tân hạ gì đề khu bê ý đi ý đồ tan lệ khê đi mặt nì đồ mù đồ bồ xin mình ý ạ dân tại cái đề cố giá tân hạ gô ý mà tâm sưu khám mẹ ạ thông hợp hoạt nhá đề giá tân hạ gà gì đề khu lô xin mình ý thầy đề mặt đồ mù nì đồ bồ nam yam e dang gati dung na de koma. Mayam a chung luk dung nga uda di e dang e chatana go gati dung jesu jinga. Na na de koma ma son nang ya di mahu son nang ya ba da phya. Di mi bu sa chatana. Ma phi ve. O la phi su bu yam ma son mahu. Chung luk dung nga uda lung phi su bu yam son nang ba de bi sa ko. Tho kang agami bi sa ko. Sin si do ga tho kang. อันนี้ไงแต่ยะลောက်อากะเมหิอะอธิวาติติกันโนมุเสจิมาตะพะยากันทิปัญโญเอตะเอตะเอโตอีปะตะนาติกันทิปัญโญอะทุ่งอะสิชื่อเดปะตะนาตะคู่ဖြစ်ပါတယ်နတ်တဲ့ကောမမဟာသနာမေဇေကတိတုမဟာသနာမေဇေယခုလိုညီလာကအတွင်းညာစွာသောလူအပေါင်းတို့ဤအလယ်၌ကတိတုဖြစ်ဆိုခြင်းငါတော့နတ်တဲ့ကောမမဆွမ်းနိုင်ပါ တလောက်ကဲကဲနဲ့နဲ့တဲ့ဆိုရပြတနာတခုကိုလူပုပ်ပုပ်လဲဘာမှကျွန်တော်မျိုးတို့မဖြေနိုင်ဘူးဗျာမဖြေနိုင်ဘူးအဖြေကိုတန်ကြီးရှိအောင်ပြောပါဧကမန္တိစိန်တတဝတုံမာကံကတိပစ္စံတုံမာကံကတိသာမိကတိသာမိဖြေဆိုပါရစီဗျာဩကာသံတော်တိဟိနောကျွန်တော်တို့မကျွန်ုပ်တို့ငါဥအာ ဩကာသံဤအမေပု္ပ္ပံပြတနာကိုစဉ်းကျင်စဉ်းစားဖို့အခွင့်ကိုပြင်သေးပြီတော်မူပါလို့ဒီလိုလျှောက်ထားဇဂပြေစုံနည်းအနေနဲ့ဒီလိုလျှောက်ထားပြီးတော့မဟုတ်ပဲလက်ကြီးလက်ကြီးနဲ့တခါကာထာနဲ့သူကလျှောက်ပြန်နေသေးနကနော်မဟာသနသမာဂမံမိဂောရေဇဏကောလာလသင်္ကမံမိသာတိ มหาธนะตมะกมันหิโกริธนะโกลาหะละติงกมันหิสาติวิคขิตมนะอเนกกะสิทธาปัญญังนะตะกุเนยามะปัญญังนะตะกุโนมะวัตถุเมตังมหาราชะญัตโตมิญญิโกรังปิณฑังโกริปิณฑังละสวาโต มหาสนะตมะกะเมลูญะอะปองโตยะสีอะเวทิตะติဖြစ်လာတော့ရဏကောလာဟလသင်္ကမမီလူတွေအုပ်အုပ်အုပ်နဲ့ဆူညံပေါင်းဆုံးနေတဲ့အခါကာလတွေသာတိဖြစ်လာသည်ရှိတော့ဝိကိတမနာပြတ်လွန်သောစိတ်နှလုံးရှိကြကုန်ပြီဖြစ်၍အနေကကစိတ်ဓာတ်အာယုံတစ်ခုတည်းဝယ်ထားနိုင်သောစိတ်မရှိကြကုန်ပြီဖြစ်၍ เอตัมปัญญังยะเมปุสสาปัตตนาโกโวตုံဖြေဆိုခြင်းမှာနတ်သက်ကုနောမှာမဆွမ်းနိုင်ပါကုန်ဖုရားအရှင်မင်းကြီးမေးတဲ့ပြတ္တနာကအထုံးအဖွဲ့ခက်ခဲတဲ့ပြတ္တနာလေးဖြစ်တယ်ဒီလိုခက်ခဲတဲ့ပြတ္တနာကိုဒီလိုလူတွေဆူညာနဲ့ဒီရထဲမှာနေလို့ရှိရင်တဲ့ဝိကိတမနစိတ်တွေဟာပြတ်လွန်နေပါတယ် အနိကကစိတ်ဓာတ်အာယုန်တစ်ခုတည်းမှာစိတ်ထားပြီမရပါဘူးအဲ့ဒီလိုစိတ်ထားလို့မရလို့ရှိရင်ဒီလိုခဲခဲတဲ့ပြဿနာကိုဘယ်လိုနည်းနဲ့မှပညာရှင်များဖြေဆိုလို့မဆွမ်းနိုင်ပါဘူးဖြေခြင်းကမဆွမ်းနိုင်ပါဘူးဧကကစိတ်ဓာတ်ဧကမေကာရဟတိကတာအထံနိစိန်တရိတ်တဝဘဝိဝေကေသမ္မသိတ္တဝါနာဒီရာ အထဝကံဒီသနိဒ္ဒအေတမထံသနိဒ္ဒလူတို့ကိုအဆူရတော်မူသောအရှင်မင်းတရားမယံဝအကျွန်ုပ်ပညာရှိငါဟုသာတို့သည်ဧကကစိတ်တခုသောအာယုံဝယ်ထားနိုင်သောစိတ်နှလုံးရှိကြကုန်ပြီရှိ၍ဧကမေကာတယောက်စီတယောက်စီရဟတိစိတ်ကွဲရရနိုင်ကတာချင်းကကြကုန်လျက်
อันทังอิยะคุอะชินเมญีเมเรอเมพุทธาจตนาอิเนเนตออเนอเดิบเวโกนิสิงติยิตวานิสิงติยิตสามะลิลิเนเนจันสีเบยะสีกงอุภยานิสิงติยิตวาจันสีจิตกาละปะวิเวเกสิญญะยะไนนัมมะติตวาตัมมะตามะทุ่งตะสิญญ์ยะเบยะสีกงอุภยา ธรรมะไตตวะอเมพุทธาปัตตนาเนี่ยภิเวทิสนาญาโกสิทธิ์ๆซี้ๆสิญญ์ตรงกับปีละติชื่อดีราจนุปัญญาชื่อ5หุตาโตที่อัตถะปิสาโทโตสิญญ์ยาอะยะ၌เตี่ยวทีดีอิปัตตนาสิญญ์สิ้นสาปีดีมานอกกาละ၌วะคันติยะภิสกะเตี่ยวทาจะบากุเล่นี้พะยาลูกตาสานานะดูก็หยอดไล่ สิญญายะกัปปิสกาละดีเจตนาเยอเนกโกเลยเป้สิทธิ์ๆซี้ๆสิ้นซาบะยะดิอ๋อสิ้นซาปิสกาละสิญญามาดีเจตนาเนกโกสิ้นซาลุโกสีโกงะสิ้นซาปีเดนอกตะเนมาเยเยดอกสีสกะเลี่ยวซาบะมะเถียะลุตีนกะกะมะฮอจี้กั่วจี้กั่วตุเปียวมาล้วยมาเลยจอกปีดา มหาวิจิกวัจิกวัเนี่ยดีนกาถาဖြင့်วิเดเรมิ้นကြီးอ่ะชอบတော့วิเดเรมิ้นကြီးอ่ะเต้งาตูတို့ปัญญาရှိทุกข์ไม่งาอุเวဆိုပြီးတော့ခန့်အပ်ထားပါလေးရက်ကနေတအူးမှာဒီအဲကထွက်ပြီးတကာလရဲရဲတော့မပြေးနိုင်တာစိတ်แท้ကမကျင်းတာမကျင်းတော့လို့မင်းတို့ခုမပြေးနိုင်ဘူးအခုမပြေးနိုင်ရင်တိုင်းကြီးကဂူသွားတော့ဆိုရင်လည်းပဲသူတကူကြီးကြံတော့တကူကြီးကြံတော့ ไอ้ดอกดีโลข่มไม่เป็นดีแม้ลูกอาชีอณีก็ผันดีล่ะดอกวุฒิเดเรมิ้นนี่แล้วไปใส่แท้ก็ถั่วแต่อเม็ดอสาลีพุ่งหลุดท่าพี่ดอกสาธุสิ่งติตวะกะเทศะมามาตินินนี่ไปตุเป้ได้อะคว่ำสาธุก้องจีสิ่งติตวะหมองลูกตะแยจั่นพี่ตะกาละกะเทศะชี้จะกงอกะทินเตปะนาโหตัพเพรัฏฐาปะปะสิทธามิ อกถินเตปานะเนปังโมสอยกลุมามะเพียงไหนอย่ากงดีชื่อดอโหสัพเพเตนโดงาอุลุงโนโกราตาต่ายดอปิรมะปัพพะสิทธามิเนนทุ่มเมะมะเพียงไหนมิโนงาอุสะลุงปีเนนังกะเมโซปิตะกาละดิกะนี่ญีลากันเซ่ไลวาจะเวนกาโดปกุตะโดกามิณฑะโดเทวิณฑะโดโซเดตุกะเมญีเลยะบะชวนนั้นดอกะเซ่ เจมีตะกาละโอ้นันทวะสิ้นเนี่ยอาการตูรุเลอุตะบ่เลยญีหมู่เนี่ยญาณตั้วถ่ายพี่တော့ตีนกะก็ပြောเลยตัมมาราสาทุกขุมังปัญญังบุพเพสัมมาอสุยโรตุราสามิญญีติทุกขุมังใต้มวยนุญญานောปัญญังเมพุทธาจตนาบุพเพสิเมแก่เลยพี่อากถิเตมันตัมปยังบวิตติอากถิเตโตตะถุยมะภีสุนัยละติชื่อတော့ มหันตัมยังจี้สวาดอกีนินตังขันยาจึงเบธีบวิตติติဖြစ်တော့มาပဲတို့မဖြေနိုင်ရင်တော့နှစ်ပံအလွန်ကြီးကျယ်တဲ့ကြီးနင်တံဘေးကြီးတို့ရောက်တော့มาပဲသမ္မာယဘောဇနံဘုံသိတ္တဝါသမ္မာဥပါဒါရေတသမ္မာယဘောဇနံသိလျော်လျောက်ပတ်တဲ့ဘောဇင်ကိုဘုံသိတ္တဝါစာ၍သမ္မာကောင်းစွာဥပါဒါရေတဤအမိဘုရားပြတ္တနာရဲ့အခြေကိုဖြင့်စဉ်းစားဆင်ခြင်ကြမှာပဲ တကယ်တည်းအစိတ်နေအေးနေစပြီးတက္ကလာဌိနမေတ္တာလေးလွှမ်းမိုးပြီးအိတ်မနေကြနဲ့မောင်တို့ဒီပြဒနာတို့အိမတံမဖြေနိုင်လို့ရှိရင်ဘေးကြီးကြီးစွာရောက်မယ်ပြဒနာဖြစ်တယ်ဒီတော့တို့နဲ့သတ်ပါရဖြစ်တဲ့အစားအာဟာရများစားပြီးတော့တော်ယုံသိဉုံစားဒီပြဒနာရဲ့အဖြစ်ပေါ်အောင်လို့ဖြင့်တို့ယူစားပြီးတော့စဉ်းစားမှာပဲဒီကခွဲကြတို့ဆိုပြီးတော့လေးဦးသားဒီနာကကိုယ်အိမ်ကိုယ်ပြန်ပြီးတော့သင်လျော်
Yanago, Tinagado, Pokutado, Kamingado, Dewingado, so that a magi lay up. Then they don't get a doomia. But yes, you and Nilagam Sagre go and Mahora do not like. But let it be done, and I'm not young. Come then, you'll have to be the Ghana. Mahosina die. This year, you are too far to a lulu.
ສັ່ງດາມຍະຍານແນ່ປောက်ພີທີ່ປະຕິນາກູຕູທົ່ງໄນລောက်ແດ່ອຍຊິມບໍ່ຊິຜູ້ຕູອທຸອະສັນຕະຄູກູມຽນຖ້າລະພິຍາດີລະຕູອທຸອະສັນຕະຄູກູມຽນລຸຊິຫຍັງບໍ່ດູດີມະເລຜູ້ດົມລະດີວີດີດີລະງາອະມາຍີຜູ້ດົມລະດີວີຊິຕົ້ວແມ່ສູ່ດີລະມະຫໍວ່າຕູວ່າຜູ້ດົມລະດີວີແນ່ກະຕູດີປາທະມີກະຊິເບັດພິດດໍດະລູລາພິດໍຊົງ มหาวะตุโลเลวุนอมไลบาชวยนันโดญีรากันเซ่เรโกะมินบัวใต้มีโซเรโกะอุดมระเทวีสิตะคาเรดอกชอกตัวอะมาจีเดวิราซาอิสาวะหิญโยวากัตตาสีรังอัตถาสีตะวะจะเรเมเดวีโออะมาโดมีพยาจีพยาราซาปิชิมินีติอิสาวะยะเนจิเสหิญโยวายะมันเนกะจิเส กัตตะเบญญียะไหนสิรังจาญญ์สวาอัตถาติยัตติรหมู่บาตะนีอะมายีมีเปียกกองนี้ขะเม้รอเมญญียะจิหากะนี่ဖြစ်ဖြစ်ธรรมะหมูมะนี่กะဖြစ်ဖြစ်เบญญียะญะจาจายัตตากูอะมะรอเมียะดงโลเมเบญญียะยัตตาอติยะซงโซรออุดมระเทวีกะตูอะดิบิญญีนาอะเมะเปียกะซาอะดาဖြစ်ตูอะติณีนามา ดาตะหิยอดีกันตะเรวาตะปานีนาออโลกินโตสิงกมติตาตะมองเงตุขะเมงราซาปิชิมินีติหิยอมะนิดุงกะดอดีกันตะเรจะตัดสังสิญญังสังอิอะตวนะจะตัดชีสิญญังสังอิอะตวนะวาตะปานีนะเลซอกตะกาภิญออโลกินโตสุสุไส้ไส้จิชุเลยะ စင်ကမတီလူလာတုံခေါဇင်းညာလျှောက်ခဲ့ပါပြီ။မောင်ကြီး။ကြာကြတော့ဘယ်နဲ့ရက်တယ်ဆိုတာစဉ်းစားလို့မရဘူး။အမကြီးစဉ်းစားရမိတာပြောရမယ်ဆိုလို့ရှိရင်ယမန်နေတုန်းကပြည့်ရှင်မင်းကြီးဟာကြက်သက်ရှိခေါ်တဲ့ဇင်းညာဆောင်မှာလေးသာပတင်းပေါက်ကစူးစူးဆိုင်ဆိုင်အသွာကြီးအပြန်ကြီးကြီးပြီးတော့ဇင်းညာလျှောက်နေတာတော့ထူးထူးဆန်းဆန်းမြင်ရတယ်မို့။ အမကြီးတော်ပြီတလောက်အစအနရရင်ကျွန်တော်တော်ပြီဆိုပြီးတော့မဟောကအဲ့ဒီဥဒုံမရဒေဝီရိုးသေးစွာရှိခိုးပြီးတော့မင်းနေရာကြီးဇင်းညံသွားတဲ့ဇင်းညံဆောင်တခါလဲဝင်လာဝင်ပြီးတော့ဟောဒီလေသာပတင်းကကြည့်တယ်ဆိုတော့လေသာပတင်းဖြင့်ကြည့်လျက်လူလာတုံခေါက်ဇင်းညံလျှောက်တယ်ဆိုတော့မဟောက อิมินาปัตตินาเกณฑ์สิไดฏังบวิตติอิมินาปัตตินาอีลีตาปะเรเนเตเรณียามะเกณฑ์สิตะสงตะคุทุษะเนอะเจกุปริญญาปิชิมินีติไดฏังญินอะติบวิตติติขึ้นมาเวพะยาลองญาต้วยไลปิจิตะโลมั่นเนพ้องสิเดกั่นสิเดปารมีสิปิชิมินีจิเดเลตาปะเรบอกกะณีปิตะกาละ တဲ့တဲ့ကြီးတခါနဲ့မှန့်ကြည့်လိုက်တော့အိုးရွှေနန်းတော်နန်းမတော်ဆောင်ရဲ့နန်းညံချေမှာစိတ်နဲ့ခွေးလာလာတကောင်နဲ့တကောင်မိတ်ရွှေပြည့်နေတာသွားမြင်စိတ်ကခွေးရဲ့စားရှာလာခွေးကစိတ်ရဲ့စားရှာလာပြီးတော့တကယ်စားလိုက်ကြတကောင်နဲ့တကောင်ဟုတ်လားပြေးလိုက်ကြလိုက်လိုက်ကြရှာနဲ့ရက်လို့အင်မတန်ချစ်ခင်နေတာဒါမြင်တော့အိမေးဒိတ်တော်ရညာ ပင်ညောအဖြစ်သံခတ်တော်ဤမေဤစိတ်နှခွေးတို့ကိုဒိတ်တော်ဝါမြင်တော်မူရ၏ရညာပြည့်ရှင်မင်းကြီးသည်ပင်ညောယမန်နေ့ကမေတဲ့အမေပု္ပ္ပံပြတနာကိုအဖြစ်သင်ခတ်တော်စီရင်အတ္တအမှန်ပဲလို့ရေရေကြီးဆုံးပြပြီးပြတနာတော့တွေ့ပြီဆိုပြီးမဟောအင်းကြံသွားတကယ်တော့ညနေပေါ့လေရောက်လို့လဲဟိုလူကြီးလေးလေးဦးကတော့ကြံလို့မရလေ ညခွန်နာကြီးလက်ကြံလို့မရရှင်းနာကြီးလက်ကြံလို့မရကိုးနာကြီးလောက်ကြတော့လာပကုတာတို့ကာမိန်တာတို့ဒေဝိန်တာတို့ကသေနကဆရာကြီးစီလာပြီးတော့တကယ်ညီမူကြတဲ့အခါကျတော့သေနကကမေးဒိဋ္ဌောပညောဟောသင်တို့ဒီပညောမေဘုရားပြတနာရဲ့အနဲ့သဘောကိုဒိဋ္ဌောမြင်အပ်ပြီလို မေဘုရားပြတနာရဲ့အဖြေကိုမြင်ရပလားလို့ဆိုတော့နဒိဋ္ဌောအာစရိယအာစရိယဆရာကြီးနဒိဋ္ဌောကျွန်တော်တို့၃ယောက်ဖြင့်ဘယ်လိုနည်းနဲ့မှမမြင်အပ်ပါဒီလိုပြန်ပြီးတော့ဟို၃ယောက်ကပြေတဲ့အခါကျတော့သေနကက၃ယောက်ဘယ်နဲ့၆လိုက်ပြန်နှုံးဆိုတော့
Yadi Ewan Raza Rata Baba Zetati. Yadi Ewan Yindu Mipu Sabjatanaya Akshiramanin Yalu Shiyamshe. Raza Dishin Ninyidi Baba Zetati Jininam Kama Ikame Kinkaro Kinkarik Tatapane Lokchamaro. Yo. တလူသာခင်ဗျားတို့မမြင်ရင်တော့အရှင်ပြည့်ရှင်မင်းကြီးကတော့ပြင်းနေတဲ့ခင်ဗျားတို့ဘယ်နဲ့လုံမလို့ဒီလိုဆိုတော့ဟိုတုံးယောက်ကအချင်းကြီးမိဒုံမေကြီးဘာနာဒိဋ္ဌောအာစရိယဆရာကြီးတင်ကဒုံမေကြီးဘာနာဆရာကြီးတို့ကတော့ဒိဋ္ဌောဤအမေဘုရားပြတနာရဲ့အဖြေကိုမြင်အပ်ပါပြီလို့ဆိုတော့အဟံဘိနာပသမိငါလည်းပဲမမြင်ဘူးတဲ့သူကဒီလိုဖြစ် ငါလည်းပဲမမြင်ဘူးဆိုတော့ဟိုသုံးယောက်ကပဲနဲ့ပြန်ပြောတယ်လဲဆိုတော့ဒုံမေသူအပ္ပသံတေသူမယံဂိမ့်ပသမဒုံမေသူအရှင်ဆရာကြီးတို့တော်မှာအပ္ပသံတေသူဒီအမေဘုရားပြသနာရဲ့အဲ့အဓိပ္ပာယ်ကိုမမြင်ကြရကုန်ပြီရှိတော့မယံကျွန်တော်တို့ပါမွားသုံးယောက်သားတို့ဒီဂိမ့်ပသမအပဲလင်းမြင်ကြပါကုန်ပြီနိစရာလို့သုံးယောက်ကပြန်ပြီးတော့အားလျှော့စကားပေါ့လေငါကလည်းအောက်ကျစကားပြောတော့ သိနကသနပြန်ပြောတယ်ဉာဏ်ပါဏသန္တိကေစိန်တ္တဝါကထေသမာတိတေဟနာဒနတိတဝါအာဂတမမယံငါတို့ငါဦးသလုံးပင်လေတဲ့ညောပြည့်ရှင်မင်းကြီးဤသန္တိကေအထံတုံးကတော့စိန်တ္တဝါကထေသမာစိတ်ဉာဏ်မှာကျွန်တော်တို့ ကျွန်ုပ်တို့ဒီအမေဘုရားပြသနာကြံစီကြည့်တကားလားရင်းရဲ့တောက်ဖြေကြပါမယ်လို့ဣတိဤသို့သီဟနာတံကြောက်ရွံ့ခြင်းကင်းရဲတင်တဲ့စကားကိုနတိတဝါကျူးရင်၍အာဂတလာရောက်ခဲ့ကြကုန်သည်အမှဖြစ်ကုန်၏အာဂတိတိရာဇာကုသိတ္တိအာဂတိတိတို့တည်းတွင်မဖြေနိုင်လို့ရှိရင်ပြန်သာသာပြည့်ရှင်မင်းကြီးဒီကုသိတ္တိအမျက်ထွက်တော်မူမှာအမှန်ပဲဂိမ်းကရိသာမ တို့ပဲနဲ့လောက်ကြမလို့တို့သာမဖြေနိုင်ရင်တော့အမှန်ပဲပြင်းနေတဲ့ကမ္မပဲဒီတော့တို့ဖက်နဲ့လောက်ကြမလို့တိုင်မြင်ကြပါအောင်လေးဥသာတိုင်မြင်တဲ့အခါအကြံထွက်ဘယ်လိုထွက်အယံပင်ရောအမေဟိနာတကဒါနာတကအမေဟိဓာတ်ထုတ်အယံပင်ရောဤပြသနာကိုအမေဟိငါတို့လေးဥသာတို့ဒီဓာတ်ထုတ်မြင်ခြင်းငါနာတကမဆွမ်းနိုင်ရုပ်ဧကမံကုန်၏ ဘယ်လိုနည်းနဲ့မှတို့လေးယောက်ကြံလို့တော့ဒီပြဿနာရဲ့အဖြေမှန်ကိုမြင်နိုင်မှာမဟုတ်ဘူးပန္တိတေနာပနာသတ္တကုဏံသာသာကုဏံသတ္တသာသာကုဏံကတဝါစင်တိတော့ဘဝိတ္တိပန္တိတေနာပနာသုခမိန်ကလေးမဟောသထာကတော့သတ္တကုဏံငါတို့တဲ့အပြံတရားသဟာသာကုဏံငါတို့တဲ့အပြံတထောင်သတ္တသာသာကုဏံတို့လေးယောက်တဲ့အပြံတသိမ့် ဘေညောဤပြန္တနာကိုစင်တီတော်ကြံစီအပြီးဖြစ်သည်ဘဝိတ္တိဖြစ်ပေလိမ့်မယ်ဒုက္ခမင်းလေးရတော့ညံထက်တဲ့ပုဂ္ဂိုလ်ဆိုတော့ခမည်းတော်ကြုတ်တိုးတဲ့အပြန်တရားအပြန်တထောင်အပြန်တသိမ့်မကဒီပြန္တနာကြံစီပြီးသားဖြစ်ပါလိမ့်မယ်အေထာတန်သာတန်တိကံကိစ္စမှာအေထပြောနေကြမယ်ခိုင်လာကြတန်သာတို့မဟောဤတန်တိကံအတန်တို့ကိစ္စမှာသွားကြစို့လားလို့ ဒီမှာသူတို့အကြံကောင်းရအကြံကောင်းရပြီးတော့ကိုင်းဒီသဘောဒီအကြံသဘောတူတယ်ဆိုပြီးတော့ညတော့ညမဟုတ်စီဒီအချိန်တော့သွားမဟုတ်ရဲ့အဆောင်တွေကပေါ့ဖာပဲတော်တငယ်တော်တွေကသူတွေတုံးမိဒုသေးနကတို့ပုဂ္ဂုတတို့ကာမိန်းနဒေဝိန်းနတို့သူခမိန်ကြီးလေးယောက်ပါကွယ်ဒါဖြင့်ရင်ရှင်းသာစီသွားပြီးတော့ရှောက်ထားအောင်မယ်တကားကြောင့်ရှင်းသာသူခမိန်ကြီးလေးဦးသားတကားပေါ့မှာရောက်နေတယ်ဟိုရောက်လာရင်ပုဂ္ဂုတတ
mazi, mazi, a phong bilai ba. Mahoga, yo, a shi. E gam yap. Yap, there's over the Nara, one yaza, yo, bido, tanya, tanya. And the time me, jade, a kanjado, my binaga, my jiga, me. Green bandita, send it up in your bandita, took me in the lima ho. Then your amiibos, I'm just an ago, send it up, green jandy, bibira. Took me in the. Many me like them, people come down and I can't see people. Jan Lu, Yavala, Lutura, Ama, Sandy Dor, in Jambi Babi, Maji, Ascending Day in your Gossing Day, that he may John Novi Ascending Day, Majanti Lando,
In your journal, Mother Bazo calls a booty. You have been where a bed to the outside, saying the yet that he and me books are just an idea. She will chance in hanging. Janoma, my giant, me books are just an idea. She was a booty, John Jemma, but who can I never see my. Did you know Champi? Did I even need that amount? Can't be got it up. Bandita to come in, did I do the viga? Amagan beat to look to live with that allegata. A piece of a main jar of Mubago, to make lich and be in. So no, don't live who live at Chizaga. Main jar of Muba, oh, America, I guess, and then you can live in India. But you know, you can live with Lara, Chitama. You don't know, Zoga, Maho Choma, so you know. Mahogany Lu Chore, Kajara, Mahoga, things are there. Sasan, it is a nugget, it's a Raza de Baba de Daddy. Hungari Sassi Equalia, it is an E. Kinyashi, young me, lay up to go. Nagatiza, me, a chase, a gamacho, Mapiobe, Tanya. Raza Tishimini, the Tito, Kinyashi, young Leudo, Baba Zedadi, Tindo, Giroma, Nentolemi, Ekan, Kinanakatoma, Mame. Mamma, Machi Lucy, and then you live that in an Akakayama, Mame. Ime Anabala, Mawina Zandu. Ime Anabala, Mambana Zanda Hira, the Nehi, who said that it. Mambana Gagura, Zanda Hira, the Nehi, Yadanakonabaru, and who said that it, Buzara Mulengi, Ekame. Maduro, what she may be. Mabiolusi and Miniga Ekan Jin and Ankama Maguro Yenakona Bane Puzo Mamambe Ime and Dabala Mawina Dandu Ime and Dabala E. Inyashi Yang Yi Leudo, the Mawina Dandu Malo to the county of Shida Kaman of Jesse Yabazila Katizami, it is on to Inyashi Yang Yi Leudo, Katizami. A cheese, a gago, a yee, a mule, a bed, bill, you know, not your jamma bell. A long of a jam, bido. Singing no movie, a guy in Shaji, Leudo. Ta, see, I need Leudo down my jamu, may I? A me, a shame of la hote. Emmendam put down it, a zeko, done in it. Hola, a me, she, eh, dido. Chono ten jam. Do you change my general? เป็นญาติเป็ดตนาကိုဆရာကြီးတို့ဟာတပည့်နေရာကနေပြီးတော့တရားသိမှရနေပါမယ်သူခမေကိုင်းအဲ့ဒီကနေလက်အုပ်ချကြတော့အောက်ကတယောက်စီတယောက်တကားသာဒီမဟောကတခါတည်းချပေးလိုက်ဒီနေ့ကဆရာကြီးတင်ညာဘုရားတကားလေးဧဝံကတိယာတိတင်ညာပြီးရှင်မင်းကြီးကဘုရားတကားလေးမေးတဲ့အခါကျတော့ဧဝံဤတော့ကတိယာတိဖြေတော်မူ ပါမကူပြောနေတဲ့ဆရာကြီးဟောဒီလိုဖြေလိုက်ရင်ရှင်မင်းကြီးကပြသနာပြေးသွားဂါထာတစ်ခုသင်ပေးလိုက်ဂါထာမှပါဠိတင်သင်ပေးတဲ့အနှက်ကိုမဟောချမှာဘူးအကြောင်းအရာတွေအဓိပ္ပာယ်ပြောမယ်ဆရာကြီးအချိန်ကြီးကိုဟမ်ဒီတော့ဒီဥစ္စာကမပြောက်အောင်ညွှတ်တာမနဲ့ကြရင်ပြည့်ရှင်မင်းကြီးကမင်းရင်ဒီဂါထာကရွတ်လိုက်တာအဖြစ်ဖြစ်သူကမင်းနဲ့ကလေးဟိုဆရာကြီးနဲ့ပြောနောက်တစ်ယောက်ကရှိသေးနောက်တ
ကာမိနအတွက်ဂါထာတစ်ခုဒေဝိနဒေဝိနအတွက်ဂါထာတစ်ခုဆရာဘာမှမပြောနဲ့ဟောဒီသေနကဆရာကြီးကဒီဂါထာကျက်တာဟုတ်လားပုဂ္ဂုတဆရာကြီးကဒီဂါထာကျက်တာကာမိနဆရာကြီးကဒီဂါထာကျက်တာဒေဝိနဆရာကြီးကဒီဂါထာကျက်တာသူခမိန်အနက်ကလေးအနက်ပြောမနေနဲ့ဆရာကြီးတို့အဲ့ဒီအနက်ရောကျက်နေလို့ရှိရင်အချိန်မရှိဘူးဒီတော့ဒီဂါထာ၄ခုဒါကိုယ်စီကိုယ်ကကျက်တယ် ဒီရှင်မင်းကြီးကမေးတဲ့အခါကျတော့ကိုယ့်လက်ကိုဒီကာထာလာဖြစ်တယ်။ဟုတ်ပါမလားဒုက္ခမင်းဟုတ်တယ်။သီကံတော်မူ